ကချင်ပြည်နယ်အစိုးရကကိုဗစ် -19 နဲ့ပတ်သက်လို့ဒေသနာရအမိန့်ရှစ်ချက်ကိုမတ်လ28ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။အဲဒီထုတ်ပြန်ချက်မှာတော့ဒီပြည်ပမှပြန်လာသူများသက်ဆိုင်ရာကျန်းမာရေးနဲ့အုပ်ချုပ်ရေးဌာနတို့တည်င်းပို့ရန်နှင့် Home Quarantine 14ရက်ယူရန်3တန်တရားလက္ခဏာတွေ့ပါကသတ်မှတ်ထားတဲ့စေုံတွင်လည်းနေထိုင်ရန်မိသားစုနဲ့ထီးထွေခြင်းအပြင်ထွက်ခြင်းအခြားသူများနဲ့အတူနေထိုင်ခြင်းများလုံးဝမပြုလို့ရန်4ပြည်ပမှမိသည့်နှီးပြင်ပြန်လာသည့်ဖြစ်စေ14ရက်ကြာတီးတက်နေထိုင်ဆောင်ကျက်မှုကွာရန်တန်းသတ်မှတ်နေရာမှာလိကျစွာလိုက်နိုင်ရန်5စားတောက်ဆိုင်များမှာထိုင်၍စားတောက်ခြင်းမပြုရန်ပါဆယ်စနစ်ဖြင့်ရောင်းချရန်6ပြည်သူများကျန်းမာရေးနှင့်အားကစားဝန်ကြီးဌာနမှထုတ်ပြန်ချက်များကိုတိကျစွာလိုက်နာဆောင်ရွက်ရန်ခနဲ့တန်တရားလူနာတွေ့ပါကနီးစပ်ရာကျန်းမာရေးဌာနသို့အမြန်ဆုံးတည်င်းပို့ရန်8မမှန်တည်င်းကောလာဟာလာတည်င်းများဖြန့်ဝေခြင်းမပြုရန်စားတဲ့အချက်များပါဝင်တာဖြစ်ပြီးလိုက်နာခြင်းမရှိပါကဒီဇယ်ဥပဒေအရအေးအေးယူဆောင်ရွက်သွားမယ်လို့ထုတ်ပြန်ခဲ့ပါတယ်ယခုဥပဒေဟာအေဗယ်လာ30ရက်နေ့အထိအတည်ပြုကြောင်းလဲကြေညာခဲ့ပါတယ်။ရင်းထုတ်ပြန်ချက်များကိုမြို့ကြီးနာမျိုးရက်ကွက်များမှာလော့စပီကာများဖြင့်လိုက်လံနှိုးဆော်တာလဲပြုလုပ်ခဲ့ပါတယ်။ဆလုံးပြည်သူများအနေဖြင့်ရက်တလောအသက်ရှူလမ်းကြောင်းဆရာကိုရိုနာဗိုင်းရပ်စ်တစ်စီး2019ကိုဗစ် -19 ရောဂါကြိုတင်ကာကွယ်နိုင်ရေးမဖြစ်ပေါ်စေအတွက်ကျန်းမာရေးနှင့်အားကစားဝန်ကြီးဌာနကအချိန်နဲ့တပြေးညီထုတ်ပြန်ထားသည့်တတိပေးချက်များအားတိကျစွာလိုက်နာဆောင်ရွက်သွားရန်အခုဒေသနာဥပဒေကိုကချင်ပြည်နယ်18မြို့နယ်လုံးကိုဖြန့်နေပြီလို့တရားကြောင်နဲ့3ရက်နိုးစော်ပြီးသွားရင်ကွင်းစင်းစစ်ဆေးမှဖြစ်ကမလိုက်နာရင်ဥပဒေရလုံတင်တာတွေလုံသွားမယ်လို့မြကြီးနာမြို့နယ်အုပ်ချုပ်ရေးမှူးဦးတန်းဝင်းကပြောပါတယ်ကချင်ပြည်နယ်အတွင်းမတ်လ28ရက်ညနေ3နာရီစီရင်အရာမြကြီးနားမြို့မှာထိုင်းနိုင်ငံမှပြန်ရောက်လာတဲ့တန်ရလူနာ2ဦးကမ်ပိုင်ဒီမြို့မှာတရုတ်နိုင်ငံမှပြန်လာတဲ့တန်ရလူနာ2ဦးလို့ရှိနေတယ်လို့သိရပါဗျ။ပြည်ပမှပြန်လာပြီးဟုံးကွာရန်တင်းလုံနေသူဟာမွန်းညင်းမြို့နယ်နဲ့မိုးကောင်းမြို့နယ်များကအစီရင်တွေမှာပါတပြည်နယ်လုံး938ဦးရှိနေပြီးအဲ့ဒီထဲမှာမြကြီးနားနဲ့ဝိုင်းမော်မြို့နယ်များကအများဆုံးဖြစ်တယ်လို့သိရပါဗျ။